ARD လင်းပိုင်တို့ဌာနီပရီမီယံနဲ့အတူပူပေါင်းကာကွယ်ပြီးမြန်မာတို့ရဲ့ပရီမီယံကဥဆောင်တဲ့ ARD လင်းပိုင်တို့ဌာနီပရီမီယံနဲ့အတူပူပေါင်းကာကွယ်ပြီးဆိုတဲ့အစီအစဉ်လေးမှာပါဝင်ကြပါစို့နော်ဝေမှာဖြစ်ပေါ်ခဲ့တဲ့ကာဝယ်ဆေးထိုးထားတဲ့တက်ကြီးရွယ်ဦးအချို့သေဆုံးမှုဟာဆေးနဲ့မသက်ဆိုင်ဘူးဆိုပြီးကြေညာချက်ထုတ်ပြန်ခဲ့တဲ့သတင်းနဲ့ဆက်ချင်ပါတယ်။နော်ဝေနိုင်ငံမှာကာဝယ်ဆေးထိုးနှံပြီးရှက်ပိုင်းလောက်အတွင်းတက်ကြီးရွယ်ဦးအချို့သေဆုံးခြင်းဟာကာဝယ်ဆေးနဲ့ဆက်ဆက်မှုမရှိဘူးဆိုပြီးကျန်းမာရေးဝန်ကြီးဌာနတာဝန်ရှိသူတွေကကြေညာခဲ့ပါတယ်။ Pfizer နဲ့ BioNTech Company နှစ်ခုကနေပြီးပူးပေါင်းထုတ်လုပ်တဲ့ကာဝယ်ဆေးရဲ့လုံခြုံမှုအပေါ်မှာနော်ဝေးမှာဝေဖန်မေးခွန်းထုတ်မှုတွေများစွာရှိနေပေမဲ့ကာကွယ်ဆေးထုတ်ပေးတဲ့မူဝါဒတွေကိုပြောင်းလဲသွားမှာမဟုတ်ကြောင်းတာဝန်ရှိသူတွေကဇန်နဝါရီ19ရက်မှာပြောခဲ့တာပါ။နော်ဝေးဟာအခြားဥရောပနိုင်ငံအများစုလိုပါပဲကျန်းမာရေးဝန်ထမ်းတွေတက်ကြီးရွယ်ဦးတွေကျန်းမာရေးအခြေခံအားနည်းချက်ရှိတဲ့သူတွေကိုဦးစားပေးအဆင့်သတ်မှတ်ပြီးကာကွယ်ဆေးထုတ်ပေးနေပါတယ်။ဒါပေမဲ့ကာကွယ်ဆေးပထမတစ်လုံးထိုးပြီးရပ်ပိုင်းအကြမှာပဲရောဂါအခန့်တစ်ခုခုရှိနေတဲ့တက်ကြီးရွယ်ဦး23ဦးထပ်မံနေသေဆုံးခဲ့ပြီးတဲ့နောက်မှာဒီကိစ္စအပေါ်တန်ရမေကွန်ထုတ်မှုတွေထွက်ပေါ်လာပါတယ်။ပြီးခဲ့တဲ့သတင်းပတ်တုန်းကနော်ဝေးဆေးဝါးကုမ္ပဏီအေဂျင်စီဟာအဲ့ဒီသေဆုံးမှု23ခုမှာ13ခုလောက်ကကာကွယ်ဆေးရဲ့ဘေးထွက်ဆိုးကျိုးဖြစ်တဲ့ဖျားနာမှုကိုလက်မအီမသားဖြစ်မှုတွေနဲ့ဆက်ဆက်နိုင်တယ်ဆိုပြီးလဲထုတ်ပြန်ခဲ့ပါတယ်။ဒါပေမဲ့နော်ဝေးကျန်းမာရေးဌာနတာဝန်ရှိသူတွေကတော့လက်ရှိမှာကျင့်သုံးနေတဲ့ကာကွယ်ဆေးမူဝါဒကိုပြောင်းလဲမှာမဟုတ်ကြောင်းအခိုင်အမာပြောခဲ့ပါတယ်။လက်ရှိသေဆုံးမှုတွေဟာအရှင်ကတဲ့ကကျန်းမာရေးအခြေအနေတော်တော်လေးဆိုးရွားထားတဲ့သူတွေဖြစ်ကြောင်းကာကွယ်ဆေးဟာဘေးထွက်ဆိုးကျိုးအချို့ရှိနိုင်တဲ့ဆိုရင်တော့ကောင်းကျိုးကပုံမများပြတဲ့ဆိုတဲ့အချက်ကိုမဖုံးလွှမ်းနိုင်ကြောင်းကျန်းမာရေးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြခဲ့ပါတယ်။အမေရိကန်ကုမ္ပဏီ Pfizer ရဲ့ကာကွယ်ဆေးဟာထိုးနှံသူအ ਨੇ အချင်းလောက်စီမှာတမတဲ့တာမျိုးဘေးထွက်ဆိုးကျိုးလက္ခဏာအချို့တွေပြသကြောင်းအတည်ပြုထားပါတယ်။နော်ဝေးမှာ COVID-19 ရောဂါကူးစက်ခံထားရတဲ့သူကလည်း6000နီးပါးလောက်ရှိပြီးသေဆုံးသူက900ကျော်လွန်နေတာပါ။ပြည်တွင်းမှာကာကွယ်ဆေးထိုးနှံပြီးသူဥယျာဉ်ကတော့9000လောက်ဝန်းကျင်ရှိနေပြီဆိုပြီးလဲသိရပါသေးတယ်။ဒီမနက်ခင်းမှာစုစည်းရရှိထားသမျှနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုအားပေးမှုကိုကျေးဇူးအထူးပဲတင်ရှိပါတယ်။ကျွန်တော်တို့သတင်းတင်ဆက်သူတင်းနေယူပါ